สกายไนมูราမျိုးနယ်ပိုင်းချင်းတွင်းမြေကျောင်းမှာစစ်ကောင်စီအမြဲရေရေတစည်းတိုက်ခတ်ခံရပြီးတေဆုံးသူ9ဦးရှိက15ဦးခန့်ထိခိုက်ဒဏ်ရာရသွားတယ်လို့တိုက်ခတ်ခဲ့တဲ့ကာကွယ်ရေးအဖွဲ့တွေကပြောပါတယ်။ဖေဖော်ဝါရီ15ရက်ကအဲ့ဒီရေရေဟာမုံရွာမျိုးအုံးမေစိတ်ကနေစင်ပြူရှင်တရားအထိစစ်ကူသွားခေါ်ချိန်မနက်ပိုင်း9နာရီခန့်ကနေနေ့လယ်2နာရီဝန်းကျင်အထိကာကွယ်ရေးအဖွဲ့တွေကအသွားပြန်ပစ်ခတ်တိုက်ခတ်ခဲ့တာလို့ဆိုပါတယ်။မုံရွာအုံးမေစိတ်ကနေပြီးတော့အောက်ဖက်စင်ပြူရှင်တရားကိုခွေးလွှားခေါ်ပါဗျ။9နာရီဝန်းကျင်တော့မှကျွန်တော်တိုက်ခတ်ခဲ့ရဗျ။ဟိုရှိတဲ့ပြောင်းလိုက်နောက်ဘွား6လုံးနဲ့တိုက်ခတ်ခဲ့ပြီးအနက်ငယ်လေးနဲ့လည်းပြန်လည်ပြစ်ခတ်တိုက်ခတ်ခဲ့တယ်ဗျ။စစ်ကောင်စီရေရင်တစည်းဗျ။အောက်ဖက်စင်ပြူရှင်တရားကိုခွေးလွှားခေါ်ပါဗျ။အင်းအားတော့ခမန်းကြီးကတော့နေနဲ့တယ်လောက်တော့ပါတယ်ဗျ။စံမှာတော့တော်တော်များများပါတယ်ဗျ။ခွေးသွားခေါ်ပါဆိုတော့ကျတော့တိုက်တည်ဆုံးမှုကတော့ကျွန်တော်တို့ကဗိုလ်တအုပ်ပါဝင်တော်တော်များများတင်ရတယ်လို့တင်ကြတယ်ဗျ။ရေရင်ဟာအသွားခရီးဖြစ်တဲ့မနက်ခင်းမှလည်းတိုက်ခိုက်ခံရတယ်လို့အမြင့်မျိုးဟောင်းနဲ့ကံကြီးကုန်းရွာတို့ကနေရဲစစ်သားတွေခေါ်ပြီးမုံရွာဘက်ကအပြန်မှလည်းစလင်းကြီးနဲ့မုံရွာကြားမှာတိုက်ခိုက်ခံရသေးတယ်လို့သိရပါတယ်။တိုက်ပွဲဖြစ်စဉ်က45မိနစ်ပေါ့နော်အဲ့လောက်တော့ကြာတယ်သူကရေကသူတို့အဆန်ဆိုတော့တော်တော်ပြည့်ကျွန်တော်တို့ပြည့်တဲ့တန်ကိုသူတို့တော်တော်ခံရတယ်စီးကြိုက်သေးဆုံးမှုကတော့ဒီကျွန်တော်တို့ပြစ်ခတ်လိုက်တဲ့ဟာပေါ့နော်အဲ့ဒါ9ကောင်သေးတယ်မနေရတယ်ဒီနမခရဲတင်ကြိုလိုက်တယ်လို့ကျွန်တော်တို့စကောက်ကနေပြည်ပြည်ကြကြပြောတယ်ပြီးတော့ဒီ15ကောင်လောက်ကပေါ့နော်စီးကြိုက်တန်ရာရှိတယ်အဲ့ဒီမှာဟိုပြည့်ရှစ်ကောင်လောက်ကတော့ကျွန်တော်တို့ချီးပြဲလက်ပြဖြတ်ပြရမယ်ဒီလိုရှိတယ်လို့ကျွန်တော်တို့သတင်းခိုင်မှာတိကျရထားတယ်စစ်ကောင်စီဘက်ကတေဆုံးအလောင်းတွေကိုမိုးရွာနမခါထဲမှာတကြိုလိုက်တယ်လို့ကာကွယ်ရေးအဖွဲ့တွေစီကသိရပါတယ်ဒီတိုက်ခိုက်မှုကိုဗမာအမျိုးသားတော်လှန်ရေးတပ်မတော် BNRA ချင်းတွင်း Fighter Group CFG မိုးရွာခရိုင်တရင်10 Farmer Revolution Force 3 Bandula နဲ့အဖွဲ့သားများ Brigade Army BHA တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်